ကင်မရာပြသက်ကြီးအားလုံးပဲမင်္ဂလာပါကျွန်မတို့ဂျီနာဖြစ်ပါတယ်ဂျီနာကိုရောက်ရှိနေတဲ့နေရာကတော့ရောမင်းကြီးလက်မှာရှိ Mr. Box Media Council ဆိုင်ပဲဖြစ်ပါတယ်ရှင်ဒီနေ့ Food Blog နေနဲ့တက်ဆက်သွားမှာဖြစ်ပြီးတော့ဒီဗီဒီယိုလေးကနေတက်ဆက် Media Council ဆိုတာပါလေ Mr. Box ကစားသုံးသူတွေပြသက်ချက်မှာပါဘလို့ဆွဲနေရလဲဆိုတာတက်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ဒါဆိုရင်အခုပဲသွားမှလိုက်အောင်လေနော်ဒီနားအခုတော့ Mr. Wong ရဲ့ back channel ဖြစ်နေတဲ့ Mira Council ကို Hanoi Source နဲ့ဖတ်ထားခဲ့ပါတယ်။ပြီးတော့ Mira Council ကိုဘာလို့ခေါ်ရလဲဆိုတော့အကြောင်းလေးဆက်ပြခဲ့ပါသေးတယ်။ Mira Council ကိုဘာလို့ခေါ်ရလဲဆိုတော့မီဟုံဟုံထားတောင်းနေတဲ့ခြားရဲ့ညောထားတဲ့ Council ကြောင့်မလို့ပဲဖြစ်ပါတယ်။ဒီလိုမီတော့တွေခြားရဲ့ညောထားတဲ့အတွက်ကြောင့်လို့ပေါ့နော်။ဒီ Mira Council ရဲ့မှာပါတဲ့ ingredients တွေဖြစ်တဲ့ဟင်းသီးဟင်းရွက်တွေအသားတွေကိုမြန်မြန်နဲ့ကြံ့အောင်လုပ်နိုင်ပြီးတော့သူရဲ့လက်ဆက်တဲ့အရာသာပြီးတော့အဟာရတွေကိုထိမ့်သိမ်းထားနိုင်အောင်လုပ်ပဲဖြစ်ပါတယ်ရှင့်။Mr. Wong ရဲ့အားသာချက်ကိုပြောရမယ်ဆိုလို့ရှိရင်တော့သူရဲ့ Mira Council ရဲ့မှာအစာအုံးစီအချိုမောက်စားရဲ့ကျန်းမာရေးကိုထိခိုက်စေနိုင်တဲ့ ingredients တွေလုံးဝမထည့်ပဲနဲ့ကျန်းမာရေးကိုပဲအဟာရပြုတဲ့စံဂျုံ၊ကြက်ဥ၊အသားနဲ့လုံးဝလက်ဆက်တဲ့အစီရွက်တွေကိုပဲအသုံးပြုပေးထားပါတယ်ရှင်ဒီကောက်ဆယ်ကပူနေတဲ့အချိန်မှာအရသာအရှိဆုံးလို့ပြောရတယ်။အဲဒါမျိုးဒီနေ့တခြားအကြောင်းအရာတွေမပြောခင်မှာတစ်ခါဆက်ပြီးစားလိုက်ပါမယ်ရှင်။ဒီကောက်ဆယ်ကတခြားခုခဲ့ကြော်ရင်လည်းပါမတူဘူးလဲဆိုလို့ရှင်တော့မစားခင်နဲ့စားလိုက်တဲ့အချိန်မှာပေါ့နော်မီးတောက်တွေကြားထဲမှာကြောထားဆိုရဲရတာ smoky ရတာတွေခံစားရပါတယ်ဒီနောက်ကမှာတော့Hanoi sauce နဲ့ပေါ့နော်ဝက်သားနဲ့မှာထားဖြစ်ပါတယ်အဲ့တော့ဒီထဲမှာဟင်းသီးဟင်းရွက်တွေလည်းအများကြီးပါပါတယ်ရှင်ဒီထဲမှာပါတဲ့ free topping တွေအပြင်ကိုကြိုက်တဲ့ topping တွေကိုလည်းထည့်ပြီးတော့စားတောက်လို့ရပါသေးတယ်ဒီကောက်ဆယ်ကအချိန်လိုအတွင်းမှာအကြံ့အောင်လို့ကြော်ထားရဆိုပေမဲ့ကောက်ဆယ်ကဟောမနူးမီးဖြစ်တာမျိုးလို့အကြက်မညာမျိုးလည်းမရှိဘူးရှင်တကယ်နူးနေပြစားလို့ကောင်းပါရဲ့ဒါဆိုဝါကင်းဆိုင်ရယ်တွေပြရမယ်ဆိုလို့ရှိရင်တော့ City Mall စိန်ကျွန်းပြီးရင်နိုင်မှာရှိတဲ့ MI City Campus ပြီးတော့ Street Town ကျမ်းမှာရှိတဲ့ Market Place ပြီးရင်ဒီနားရောက်ရှိနေတဲ့ရောမင်းကြီးလမ်းဆိုင်ရယ်တွေပဲဖြစ်ပါရဲ့ရှင်ဒါကြောင့်မလို့ကိုနဲ့အနည်းဆုံးမှာရှိတဲ့ Mr. Box ဆိုင်ရယ်ကိုသွားပြီးတော့ Mr. Box Maya ရှိတဲ့ Mira Cafe Malaysian Corner နဲ့ပြီးတော့ Veggie Box ဆိုတဲ့ Diet Plan လုပ်နေတဲ့တဲ့အစင်တော်ဆုံးမယ်နီးလေးတွေကိုလည်း Live ထိုင်ကြည့်ကြအောင်ဖိတ်ခေါ်လိုက်ပါရဲ့ရှင်ဒီဗီဒီယိုလေးကိုကြည့်ပေးကြတဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ကိုနဲ့အကြိုက်ခင်တော့ထပ်တူကြနိုင်ပြီဆိုရင်တော့ဒီလိုပတ်စားပေးမဲ့တငယ်ချင်းတွေကိုလည်း mention ခေါ်ပေးကြဖို့မေ့ပါနဲ့เนาะအားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးပါအောင်မယ်ရှင်တတား